မင်္ဂလာပါယခုပို့ချမယ်သင်ခန်းစာကတော့ရန်ကုန်ဝေးသင်တက္ကသိုလ်စတုတ္ထနှစ်သိပ္ပံယူပဗေဒအထူးပြုကျောင်းသားကျောင်းသူများအတွက် Electronics ဘာသာရဲ့ Chapter 4မှာ Boolean Algebra and Logic Simplification အကြောင်းကိုပို့ချပေးမှာပဲဖြစ်တယ်ပထမဦးစွာ Laws and Rules of Boolean Algebra မှာ Commutative Laws Associative Laws နဲ့ Distributive Laws အကြောင်းတွေကိုရှင်းပြမယ် Commutative Laws တွင်ကိန်းရှင်နှစ်ခုပေါင်းခြင်း၏ဖလှယ်ရကုန်သတည်း Commutative Law of Addition အရာ A plus B equals B plus A လို့ရေးတယ်ပုံမှာ OR gate ကိုကိန်းရှင်နှစ်ခုပေးသွင်းတဲ့အခါမှာကိန်းရှင်နှစ်ခု A နှင့် B ကိုညီတို့ပင်ဖလှယ်၍ပေးသွင်းပါစေအတူတူပင်ဖြစ်တယ်ကိန်းရှင်နှစ်ခုရဲ့မြှောက်ချင်းဤဖလှယ်ရကုန်သတည်း Commutative Laws of Multiplication အရာ AB equals BA ဖြစ်တယ်ထိုဥပဒေသအရာကိန်းရှင်များကိုဘလို့အစီအစဉ်နဲ့ AND လို့ကွဲပြားခြားနားခြင်းမရှိဘူးပုံမှာ Commutative Laws ကိုအသုံးပြုပြီး AND gate တွင်ကိန်းရှင်များပေးသွင်းထားတာကိုတွေ့ရမှာဖြစ်တယ်ကိန်းရှင်၃ခုအတွက်ပေါင်းခြင်းဤဖလှယ်ရကုန်သတည်းအရာ A plus bracket of B plus C equals bracket of A plus B plus C လို့ရေးတယ်ပုံမှာ Associative Laws of Addition ကိုအသုံးပြုပြီး OR gate တွင်ကိန်းရှင်များပေးသွင်းထားတာကိုတွေ့ရမှာဖြစ်တယ်ကိန်းရှင်၃ခုအတွက်မြှောက်ခြင်းဤဖက်ဆက်ရကုန်သတည်းအရာ A into bracket of BC equals bracket of AB into C လို့ရေးတယ်ပုံတွင် Associated Law of Multiplication အရာကိန်းရှင်နှစ်ခုထက်ပိုပြီး ANDing လုပ်တဲ့အခါကိန်းရှင်များကိုညီတို့ပင် group ဖွဲ့ပြီးမြောက်ကွဲပြားခြားနားခြင်းမရှိတာကိုတွေ့ရမှာဖြစ်တယ်ဆက်ပြီး Distributive Law အကြောင်းရှင်းပြမယ်ကိန်းရှင်၃ခုအတွက်ထည့်ဝင်ရကုန်သတည်းအရာ A into bracket of B plus C equals AB plus AC လို့ရေးတယ်ပုံမှာထည့်ဝင်ရကုန်သတည်းအရာ gate အစုဖွဲ့တွေကိုတွေ့ရမှာဖြစ်တယ်ဆက်ပြီး Rules of Boolean Algebra အကြောင်းကိုရှင်းပြမယ် Table မှာပြထားတဲ့အခြေခံစည်းမျဉ်း12ချက်ဟာရိုးရှင်းတဲ့ Boolean expression တွင်အလွန်အသုံးဝင်တဲ့ basis rule များဖြစ်တယ် Rule 1မှ90သည် Logic gate တွေမှာဘယ်လိုအသုံးချရဲဆိုတာကိုပြထားတယ် Rule 10မှ12သည်ပို၍လွယ်ကူသောစည်းမျဉ်းများအဖြစ်ယူဆပြီးဥပဒေသားများကိုအရင်တုန်းကဆွေးနွေးပြီးဖြစ်တယ် A, B သို့မဟုတ် C တို့သည်ကိန်းရှင်တစ်ခုသို့မဟုတ်အတွဲလိုက်ကိန်းရှင်များလည်းဖြစ်နိုင်တယ် Rule 1သည် A plus 0 equals A ဖြစ်တယ်ကိန်းရှင်တစ်ခုကို0နှင့် odd လုပ်ခြင်းသည်ထိုကိန်းရှင်ကိုသာပြန်ရတယ်ပုံတွင် OR gate ရဲ့ input A နေရာတွင်1ကိုအစားထိုးလိုက်ရင် output တန်ဖိုး x သည်1ရတယ် input A နေရာတွင်0ကိုအစားထိုးလိုက်ရင် output တန်ဖိုး x သည်0ရတယ် Rule 2သည် A plus 1 equals 1ဖြစ်တယ်ကိန်းရှင်တစ်ခုကို1နှင့် odd လုပ်လိုက်ရင်1ကိုရတယ်ပုံတွင် OR gate ရဲ့ input A နေရာတွင်1ကိုအစားသွင်းလိုက်ရင် output တွင်1ကိုရတယ် OR gate ရဲ့ input A နေရာတွင်0ကိုအစားသွင်းလိုက်ရင်လည်း output တွင်1ကိုရတယ် Rule 3သည် A dot 0 equals 0ဖြစ်တယ်ကိန်းရှင်တစ်ခုကို0နှင့် AND လုပ်လိုက်ရင်0ကိုရတယ်ပုံတွင် AND gate တစ်ခုရဲ့ input တစ်ခုသည်ညီသည့်အချိန်တွင်မဆို0ဖြစ်ရင်
output သည် 0 ဖြစ်တယ်။နောက်ထပ် input တစ်ခုရဲ့ကိန်းရှင်တန်ဖိုးကိုစဉ်းစားစရာမလိုဘူး။ rule 4 သည် a.1 equals a ဖြစ်တယ်။ပုံမှာ AND gate ရဲ့ကိန်းရှင်တစ်ခုကို1နဲ့ AND လုပ်လိုက်ရင်ထိုကိန်းရှင်ကိုပြန်ရတယ်။ a ရဲ့နေရာမှာ0အစားထိုးလိုက်ရင် AND gate ရဲ့ output တွင်0ရတယ်။ a ရဲ့နေရာမှာ1အစားထိုးလိုက်ရင် AND gate ရဲ့ output တွင်1ရတယ်။ဘာကြောင့်လဲဆိုရင် input နှစ်ခုလုံးသည်1ဖြစ်တာကြောင့်ဖြစ်တယ်။ rule 5 သည် a plus a equals a ဖြစ်တယ်။ပုံမှာ OR gate တွင်တူညီတဲ့ကိန်းရှင်နှစ်ခုကို OR လုပ်လိုက်ရင်ထိုကိန်းရှင်ပဲပြန်ရတယ်။ a နေရာတွင်0ဖြစ်လျင်0 plus 0 equals 0နဲ့ a သည်1ဖြစ်လျင်1 plus 1 equals 1ရတယ်။ rule 6 သည် a plus a bar equals 1ဖြစ်တယ်။ကိန်းရှင်တစ်ခုနဲ့ထိုကိန်းရှင်ရဲ့ပြောင်းပြန်တန်ဖိုးကို OR လုပ်လိုက်ရင်1ရတယ်။ a နေရာတွင်0ဖြစ်လျင်0 plus 0 bar equals 0 plus 1 equals 1ရတယ်။ a သည်1ဖြစ်လျင်1 plus 1 bar equals 1 plus 0 equals 1ရတယ်။ rule 7 သည် a dot a equals a ဖြစ်တယ်။တူညီရဲ့ကိန်းရှင်တစ်ခုကို AND လုပ်လိုက်ရင်ထိုကိန်းရှင်ပဲပြန်ရတယ်။ပုံမှာ AND gate ရဲ့ a နေရာတွင်0ဖြစ်လျင်0 dot 0 equals 0နဲ့ a သည်1ဖြစ်လျင်1 dot 1 equals 1ရတယ်။ rule 8 သည် a dot a bar equals 0 ဖြစ်တယ်။ကိန်းရှင်တစ်ခုနဲ့ထိုကိန်းရှင်ရဲ့ပြောင်းပြန်တန်ဖိုးတို့ကို AND လုပ်ရင်0ရတယ်။ a သို့မဟုတ် a bar နေရာတွင်0ကိုတလှည့်စီထားပါ။ပုံတွင် AND gate အဝင်တန်ဖိုးကို0ပေးသွင်းလိုက်တဲ့အခါမှာ output သည်0ဖြစ်လိမ့်မယ်။ rule 9 သည် a double bar equals a ဖြစ်တယ်။ကိန်းရှင်တစ်ခုကိုပြောင်းပြန်2ကြိမ်ပြုလုပ်ရင်ထိုကိန်းရှင်ပဲပြန်ရတယ်။ကိန်းရှင်တစ်ခုကိုပြောင်းပြန်2ကြိမ်လုပ်မယ်ဆိုရင် a bar ရမယ်။ a bar ကိုပြောင်းပြန်လုပ်မယ်ဆိုရင်မူရင်းတန်ဖိုး a ကိုရမှာဖြစ်တယ်။ပုံမှာ NOR gate အဝင်တွင်ကိန်းရှင်များပေးသွင်းထားတာကိုတွေ့ရမှာဖြစ်တယ်။ rule 10 သည် a plus ab equals a ဖြစ်တယ်။ rule 2 နဲ့ rule 4 ကို distributive law တွင်သုံးပြီးဖြေရှင်းလိုက်ရင် rule 10 ကိုရတယ်။ a plus ab တွင် a ကို factoring လုပ်တဲ့အခါ a dot 1 ကိုရပြီး a dot 1 plus ab ဖြစ်လာတယ်။ a ချင်းတူနေတဲ့အတွက်ဘုံထုတ်လိုက်တဲ့အခါ a into bracket of 1 plus b ဖြစ်လာတယ်။ rule 2 အရာ1 plus b equals 1ဖြစ်တာကြောင့် a dot 1 ရတယ်။ rule 4 အရာ a dot 1 equals a ဖြစ်တာကြောင့် a plus ab equals a ဆိုတဲ့အဖြေကိုရမှာဖြစ်တယ်။ rule 11 သည် a plus a bar b equals a plus b ဖြစ်တယ်။ a plus a bar b ကိုရှင်းရတွင် rule 10 အရာ a equals a plus ab ဖြစ်တာကြောင့် a နေရာတွင်အစားသွင်းလိုက်တဲ့အခါမှာ bracket of a plus ab plus a bar b ဖြစ်လာတယ်။ rule 7 သည် a equals a dot a ဖြစ်တာကြောင့် a နေရာတွင်အစားသွင်းလိုက်တဲ့အခါမှာ bracket of aa plus ab plus a bar b ကိုရတယ်။ rule 8 သည် a dot a bar equals 0 ဖြစ်တာကြောင့် a dot a bar ကို equation တွင်ထပ်ပေါင်းထည့်လိုက်ရင် aa plus ab plus aa bar plus a bar b ကိုရမယ်။ factoring လုပ်လိုက်တဲ့အခါမှာ bracket of a plus a bar into bracket of a plus b ကိုရတယ်။ rule 6 သည် a plus a bar equals
1 ဖြစ်တာကြောင့်1 dot bracket of a plus b ကိုရတယ်1နဲ့ a plus b မြောက်ခြင်းသည် a plus b ဖြစ်တာကြောင့်နောက်ဆုံးမှာ a plus a bar b equals a plus b အဖြေကိုရတယ် root 12 သည် bracket of a plus b into bracket of a plus c equals a plus bc ဖြစ်တယ် bracket of a plus b into bracket of a plus c ကို distributive law အရာဖြန့်ဝေလိုက်ရင် aa plus ac plus ab plus bc ကိုရတယ် root 7 သည် a dot a equals a ဖြစ်တာကြောင့် a plus ac plus ab plus bc ကိုရတယ်ဒီ equation မှာ a ကိုပုံထုတ်လိုက်ရင် a into bracket of 1 plus c plus ab plus bc ကိုရတယ် root 2 သည် 1 plus c equals 1 ဖြစ်တာကြောင့် a into bracket of 1 plus b plus bc ကိုရတယ် root 2 သည် 1 plus b equals 1 ဖြစ်တာကြောင့် a dot 1 plus bc ကိုရတယ် root 4 သည် a dot 1 equals a ဖြစ်တာကြောင့်နောက်ဆုံးမှာ a plus bc ကိုရတယ်ဆက်ပြီး De Morgan's theorem အကြောင်းကိုလေ့လာရအောင်ပထမဦးစွာ De Morgan's first theorem အကြောင်းလေ့လာရအောင်ကိန်းရှင်များရဲ့မြောက်လက်ပြောင်းပြန်သည်ကိန်းရှင်များကိုပြောင်းပြန်လုပ်ပြီးပေါင်းခြင်းနဲ့တူညီတယ်ကိန်းရှင်နှစ်ခုအတွက် De Morgan's first theorem ရဲ့ formula ကို xy the whole bar equals x bar plus y bar လို့ရေးတယ်ဆက်ပြီး De Morgan's second theorem အကြောင်းလေ့လာရအောင်ကိန်းရှင်များကိုပေါင်း၍ပြောင်းပြန်လုပ်ခြင်းသည်ကိန်းရှင်များကိုပြောင်းပြန်ပြုလုပ်၍မြောက်ခြင်းနဲ့တူညီတယ်ကိန်းရှင်နှစ်ခုအတွက် De Morgan's second theorem ရဲ့ formula ကို x plus y the whole bar equals x bar y bar လို့ရေးတယ်ပု္ပ္ပစာတစ်ပုဒ်ကိုတွက်ကြည့်ရအောင်ပု္ပ္ပစာကဒီလိုဆိုတယ် apply De Morgan's theorem to the expressions x y z the whole bar and x plus y plus z the whole bar De Morgan's theorem ကိုသုံးပြီးတော့ x y z the whole bar နဲ့ x plus y plus z the whole bar ကိုရှင်းရအောင် x y z the whole bar ကို De Morgan's theorem ကိုသုံးပြီးဖြေရှင်းမယ်ဆိုရင် x y z product ရဲ့ complement သည် x bar plus y bar plus z bar ကိုရမယ် x plus y plus z the whole bar ကို De Morgan's theorem သုံးပြီးဖြေရှင်းမယ်ဆိုရင် x y z ပေါင်းခြင်းတို့ရဲ့ complement သည် x bar y bar z bar ကိုရမယ်ဆက်ပြီး Boolean expression တွေရဲ့ standard form ကြောင်းကိုရှင်းပြမယ် Boolean expression အားလုံးတွင်သူတို့ရဲ့ပုံစံတွေကခြားနားနေပေမဲ့ standard form နှစ်မျိုးပဲရှိတယ်အဲ့ဒါကတော့ the sum of products နဲ့ the product of sums တို့ပဲဖြစ်တယ်ပုံစံကို စံစနစ်သတ်မှတ်ချက်သည် Boolean expression တွေရဲ့ evaluation simplification နဲ့ implementation တွေကိုပို့ပြီးပုံစံကြလွယ်ကူစေတယ်အခုဆက်ပြီး the sum of product SOP form ကိုရှင်းပြမယ်နှစ်ခုသို့မဟုတ်နှစ်ခုထက်ပိုတဲ့မြောက်လက်တွေကို Boolean addition နဲ့ပေါင်းတဲ့အခါမှာ sum of products SOP form နဲ့တွက်နိုင်တယ်ဥပမာအားဖြင့် AB plus ABC ABC plus CDE plus B bar CD bar A bar B plus A bar B C bar plus AC တွေသည် sum of products SOP form ဖြစ်တယ်
SOB expression ဖြစ်တဲ့ A plus A bar B bar C plus BCD bar တွင်လည်းကိန်းရှင်တစ်ခုတည်းပါဝင်နိုင်တယ်ဆက်ပြီးပု္ပ္ပစာတစ်ပုဒ်ကိုတွဲရအောင် Convert the following Boolean expression into standard SOB form A B bar C plus A bar B bar plus A B C bar D A B bar C plus A bar B bar plus A B C bar D ကို standard SOB form သို့ပြောင်းရမှာဖြစ်တယ်ဒီ SOB expression မှာ domain တွေက A B C နဲ့ D တို့ဖြစ်တယ်ပထမဆုံး first term ဖြစ်တဲ့ A B bar C မှာ variable D နဲ့ D bar မပါတာကိုတွေ့ရမှာဖြစ်တယ်ဒါကြောင့် first term ကို D plus D bar နဲ့မြှောက်လိုက်ရင် A B bar C equals A B bar C bracket of D plus D bar equals A B bar C D plus A B bar C D bar ကိုရမယ်ဒီအခြေအနေမှာ standard product နှစ်ခုထွက်လာတယ်ဆက်ပြီး second term ဖြစ်တဲ့ A bar B bar တွင် C နဲ့ C bar D နဲ့ D bar မပါဘူးဒါကြောင့်ပထမဦးစွာ C plus C bar နဲ့မြှောက်လိုက်ရင် A bar B bar equals A bar B bar bracket of C plus C bar equals A bar B bar C plus A bar B bar C bar ကိုရမယ်ဒီအဖြစ်မှာ D နဲ့ D bar မပါတာကြောင့် D plus D bar နဲ့မြှောက်လိုက်မယ်ဆိုရင် A bar B bar equals A bar B bar C plus A bar B bar C bar equals A bar B bar C bracket of D plus D bar plus A bar B bar C bar bracket of D plus D bar ကိုရမယ်ဒါကိုဆက်ပြီးရှင်းလိုက်မယ်ဆိုရင် A bar B bar equals A bar B bar C D plus A bar B bar C D bar plus A bar B bar C bar D plus A bar B bar C bar D bar ကိုရမယ်ဒီအခြေအနေတွေမှာ standard product ၄ခုထွက်လာမယ်ဆက်ပြီး third term ဖြစ်တဲ့ A B C bar D ဒီ standard form ဖြစ်တယ် original expression ဖြစ်တဲ့ A B bar C plus A bar B bar plus A B C bar D ရဲ့ standard SOB form ဒီ A B bar C D plus A B bar C D bar plus A bar B bar C D plus A bar B bar C D bar plus A bar B bar C bar D plus A bar B bar C bar D bar plus A B C bar D ဖြစ်တယ်ဒီလောက်ဆိုရင် electronics ဘာသာရဲ့ chapter 4မှာပါဝင်တဲ့ Boolean algebra and logic simplification တွေအကြောင်းကိုအသင့်နားလည်သဘောပေါက်ပြီလို့ယူဆပါတယ်အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပုံမနားလည်ရင် textbook နဲ့ study guide မှာပါဝင်တဲ့နမူနာပုဒ်စာတွေကိုလေ့လာပါကြံတဲ့လေ့ကျင့်ရန်ပုဒ်စာတွေကိုလည်းလေ့ကျင့်ပါလို့ပြောကြရင်ပို့ချချက်ကိုဒီမှာပဲရပ်နားလိုက်တယ်